พระอริยะป่วยในขามาตะสุเนตะสุโอ้ป่วยในเนี่ยเจไม่ดูตะเป็งโหมีปิ้วพี่တော့ตะเป็งออกมาเว้ยเตียรุเตียเนี่ยย่าจ๋าถ้าทุชะเลยป่ะเนาะพุทธบาตาเว้ยพุทธบาตามาพระผิดตะเนี่ยตะเป็งออกดีจิเว้ยผิดบาผิดลุตะเป็งออกมาผิดอ่ะตะเลยစဉ်းစားကြည့်အားတိပင်းရဘလောက်တန်မိုးရှိလဲဖရာတဆုနဲ့တဆုကလည်းပဲတိပင်းအောက်မှာမဖြစ်တဲ့ဖရာလို့မရှိဘူးအလုံးဟာတိပင်းအောက်မှာဖြစ်ကြတယ်ဘာလို့လို့ဆိုတော့တိပင်းဆိုတာသဘာဝအရေးလူတွေကာမဂုဏ်အာယုံခံစားတဲ့နေရာမဟုတ်ဘူးတကယ်သူတော်စင်နေဟိုအရေးခိုးပြီးတော့တရားနှလုံးသွင်းတဲ့နေရာတွေတမိုးရှိတဲ့နေရာတွေပေါ့နော်တော့လူလောကမှာတပည့်အောင်နေတဲ့ဆိုတာလှုပ်ချင်တာလှုပ်လို့မရဘူးလေအိမ်ထဲဝင်သွားရင်တော့တကားပိတ်ထားလှုပ်ချင်တော့လို့ရအဲ့ဒါမျိုးတွေဖြစ်မယ်တပည့်အောင်ဆိုတာတကယ်ပွင့်ပွင့်လင်းလင်းတကယ်သူတော်စင်မှအလုံးမြင်တဲ့နေရာမှာနေပြီးတော့သူတပည့်အောင်မှာတရားတို့တရားများရချတာဖြစ်တယ်အဲ့တော့တရားတူတရားမြတ်အတိညာနေရရှိဖို့အတွက်ပွင့်လင်းမြင့်သာတဲ့နေရာဟာအရေးကြီးတယ်။လူဆိုတာတိတ်တိတ်ပုံလုံးတတ်တယ်။အဲ့တိတ်တိတ်ပုံလုံးတတ်တဲ့အကျင့်ဆိုးတွေဟာတပည့်အောင်မလုပ်လို့မရ။နော်။ဒါမို့သူတော်စင်သူတော်မြတ်တွေဟာတပည့်အောင်ကိုညှလို့ကြတယ်။သဘာဝအရေးသဘာဝတပည့်အောင်မှာပဲတရားနှလုံးသွင်းနေထိုင်ကြ။ဒါကြောင့်အဲ့ဒီဖျားကြီးဒီအသိဉာဏ်ရသွားတာအသိဉာဏ်ရတဲ့နေရာမှုဘောဓိပင်လို့ခေါ်တာဘောဓိဆိုတာဘောဓိဩစတိစတုတုပကိတုညာနံသောတပတိမေတဂရဂမိမေအနာဂမိမေရဟတမေဆိုတဲ့မလေးပါးမှာဖြစ်တဲ့အသိဉာဏ်ကိုဘောဓိလို့ခေါ်တာဘောဓိဆိုတာညာကိုခေါ်တာအဲ့ဒီညာဖြစ်ပေါ်တဲ့နေရာကိုလည်းပဲဗောဓိတို့ခေါ်လိုက်တယ်အသိဉာဏ်ဖြစ်ပေါ်တဲ့နေရာတနည်းအားဖြင့်ပြောလို့ဆိုပညာဘူမိပေါ့နော်ပညာရဲ့ဖြစ်ပေါ်ရနေရာလို့ဆိုတော့အဲ့တော့ဘုရားတဆုနဲ့တဆုကမတူကြဘူးဒီကဘာမှာပွင့်သွားတယ်ဘုရားတွေတောင်းပါပဲကကုသနာမြတ်စွာဘုရားကကိုကိုပင်အောင်မှာပွင့်တယ်အဲ့ဒီခေတ်ကကိုကိုပင်သည်ဗောဓိပင်အကနိကေမှာတော့ကိုကိုပင်ဆိုအရေးကောင်းတယ်လေပမာပြည်မှာတော့ကိုယ်ကိုယ်ကနှစ်မျိုးရှိတယ်။တင်မောကိုယ်ကိုယ်ပမာကိုယ်ကိုယ်အရေးရအောင်စိုက်တာတင်မောကိုယ်ကိုယ်လို့ခေါ်တယ်။ပမာကိုယ်ကိုယ်ကအဲ့ဒါလောက်ကြည့်အရေးမကောင်ဘူးအပင်ထွားတယ်သူက။တင်မောကိုယ်ကိုယ်ဆိုတော့အိုးဆိုင်ဆိုင်လေးပဲ။နာမည်မှာစိုက်တာလည်းကိုယ်ကိုယ်ပင်ကြီးတယ်။အဲ့ဒီကိုယ်ကိုယ်ပင်အောက်မှာကကုသနာမြတ်စွာဘုရားပွင့်တော်မူတာ။ဒါကြောင့်မို့အဲ့ဒီခေတ်ကကိုယ်ကိုယ်ပင်ဒီဘောရိပင်ဒီကနေ့ခေတ်တော့အရေးရဖြစ်မဲ့ဖြစ်ပြီးတော့ထင်းခုတ်ဆိုင်နေကြတယ်ဘောရိပင်လည်းမသိကြတော့ဒါခေတ်ကုန်သွားတဲ့သဘောပေါ့နော်နောက်တစ်ခါအဲ့ဒီနောက်မှာပွင့်နေကောဏကဗနာမြတ်စွာဘုရားကောဏကဗနာမြတ်စွာဘုရားကြတော့ရှင်သဖန်းပွင့်အောက်မှာပွင့်တယ်သဖန်းပင်အောက်ရှင်သဖန်းပင်အောက်မှာပွင့်လို့ရှင်သဖန်းပင်ဒီဘောရိပင်အဲ့ဒီခက်ခက်ခဏိခက်တော့တမန်သစ်ပင်တစ်ခုတည်းဖြစ်သွားတယ်။နောက်ကတ္တဗမြတ်စွာဘုရားကြတော့ညောင်ပိနေလို့ခေါ်တယ်။အဲ့ဒီညောင်ပိနေဖြစ်အောင်မှာပွင့်နေ။ညောင်တော့ညောင်ပဲညောင်ကလည်းပဲညောင်အမျိုးအစားအစိမ့်လောက်ရှိတယ်ပြောတယ်။နော်ညောင်ညောင်ပင်ကအမျိုးအစားများဒီကောရောဘုရားပွင့်တဲ့ညောင်ကညောင်ဗုဒ္ဓဟိအတ္တထာလို့ပါဠိလိုခေါ်တယ်။ဟိုကတော့ညောင်ပိနေညောင်ပိနေပြင်မှာပွင့်တယ်။အဲ့ဒီပင်ကလည်းကာရောမြတ်စွာဘုရားလက်ထက်မှာဆိုရင်တော့ဗောရိပင်ပေါ့။ဒီနေ့ခေတ်တော့ဗောရိပင်ဆင်းနေမှာမပပြောင်းအတိမပဲပြူကြတော့ခက်ကုန်သွားတယ်။ကောရောမြတ်စွာဘုရားကြတော့ညောင်ဗုဒ္ဓဟိပညောင်ပင်လို့ခေါ်တဲ့အရွယ်မှာအဖြားမှာအပြီးတော့နေရရှိရှိလေးသူ့ရွက်ကတမျိုး
Eri ma puen na. Taja mono digini kejaro pori bin sura hari nyau mengu be koyan. Miu miu por no.